မင်္ဂလာပါရှင်ရှောင်းကုန်မီရရဲ့ပြည်သူ့အသံပေးကြားခြင်းစီစဉ်မှာနောက်ဆုံးဆက်လိုက်ပါတယ်ဟုတ်ကဲ့ပါဒီစီစဉ်လေးဟာဆိုလို့ရှိရင်ပြည်သူတွေနေ့စဉ်ကြုံတွေ့နေရတဲ့လူမှုဘဝအခက်အခဲတွေနဲ့ပတ်သက်ပြီးတော့ပေးပို့လာတဲ့ရှင်ဖွင့်စာလေးတွေကိုမိလေးတို့ညီမညောက်ကနေပြီးတော့ပြန်လည်ဖတ်ကြားပြီးတော့မယ်အစီအစဉ်လေးပဲဖြစ်ပါတယ်ကဲညီမလေးရေအခုဆိုလို့ရှိရင်အမတို့လက်ထက
ထရပင်မျိုးနဲ့အမှတ်တရက်ွက်အုပ်ချုပ်ရေးမှုးယုံမြေနေရာလိုအန်နေကမာရွမြို့နယ်မီတာဖတ်သူများယူနစ်မှန်ကန်စွာဖတ်စီခြင်းနဲ့အကြံအစည်ပဲဖြစ်ပါတယ်။ဟုတ်ပါပြီညီမလေးရေ။ဟုတ်ကဲ့။ပထမဆုံးအနေနဲ့အမကရန်ကုန်မြောက်ပိုင်းခရိုင်ထရပင်မျိုးနယ်ကပြည်သူလူပေးပို့လာတဲ့ရှင်မွတ်စာလေးကိုဖတ်ကြားပြီးတော့မှာဖြစ်ပါတယ်။သူပေးပို့လာတာကတော့ရန်ကုန်မြောက်ပိုင်းခရိုင်ထရပင်မျိုး
ဆောင်ရွက်သွားနိုင်ရတဲ့အတွက်ရှုံးမိုင်မီနီယာတစ်ခုလိုအပ်ပါတယ်တဲ့လက်ရှိရုံကြတော့စီပင်မြေပေါ်မှာဆောက်လုပ်ထားပါတယ်ရှုံးမိုင်မီနီယာတစ်ခုတည်တည်ချာချာတတ်တတ်မမတ်ရှိမှလဲရက်ွက်ရုံအဆောက်အဦကိုဆောက်လုပ်နိုင်မှာဖြစ်ပါတယ်နောက်ပြီးအုတ်ချုပ်ရေးလုပ်ငန်းတွေဆောင်ရွက်တဲ့အခါမှာလဲစေစားမပြတ်နဲ့အုတ်ချုပ်ရေးဆိုင်ရာလုပ်ငန်းတွေကိုအကောင့်ထဲပေါ်ဆောင်ရွက်သ
ဒီလိုစီမီမျိုးမှာဆက်လုပ်ထားရတဲ့အတွက်ကြောင့်မလို့ဒီလိုစီမီမျိုးမှာဆက်လုပ်ထားရတဲ့အတွက်ကြောင့်မလို့သူတို့ရဲ့အုပ်ချုပ်ရေးလုပ်ငန်းတွေအဆင့်အဆက်ပေါ့ပို့ပြီးတော့ဆောင်ရွက်သွားနိုင်မှုအတွက်ဆိုလို့ရှိရင်သူတို့မှာရုံးမှိုင်မီဒီယာလေးတစ်ခုလိုရတယ်ဆိုတဲ့အကြောင်းကိုသူကပြောထားတာပါ ဒါမှလည်းပေါ့နော်အုပ်ချုပ်ရေးလုပ်ငန်းတွေကိုရှေ့ဆက်ပြီးတော့အကောင့်ထဲပေါ်ဆောင်ရွက်သွားနိုင်မှုအတွက်ဆိုလို့ရှိရင်ဒီအမှတ်1ရပ်ကွက်အုပ်ချုပ်ရေးမှုဦးတင်နိုင်ရနေပြီးတော့သက်ဆိုင်ရာတာဝန်ရှိတဲ့လူချင်းမိနေတည်ရအောင်ဆိုပြီးတော့အမားတို့ရှင်ရောင်ကတဆင့်ပေးပို့လာရပဲဖြစ်ပါတယ်ညီမလေး။ဟုတ်ကဲ့။ဒါဆိုလို့ရှင်ညီမလေးလက်ထဲနောက်ထပ်တစ်စားအောင်ဖတ်ပြပေးပ
ဒီကနေ့ကတော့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 
ဒီကနေ့ကျွန်တော်တို့ရဲ့ပေါ်ရဒီဗီတော့ဖတ်သွားကြရဲအဲ့ဒီလိုကျုံတို့လိုဖတ်ရှုရတဲ့အခါကျတော့ဒီအခုပေးဆောင်ရတဲ့ပြည်သူတွေတက်ကတော့ညစွာအခက်အခဲကြုံတွေ့ရပါတော့ဟုတ်တာပေါ့ညီမလေးအဲ့တော့မှဟုတ်တယ်အဲ့ဒါကြောင့်မလို့မီတာဖတ်ရှုသူတွေအနေနဲ့တိကျမှန်ကန်သောယူနေများကိုမကန်အောင်လို့သက်ဆိုင်ရာတာဝန်ရှိသူများအနေနဲ့ဆောင်ရပေးစေချင်ပါတယ်ဆိုပြီးတော့သူကပြောကြားထားပဲဖြစ
ဆိုတော့ဒီစီစဉ်မှာပါဝင်ပြီးတော့ရင်းမှွင့်ခြေသူတွေအနေနဲ့ဘယ်လိုဆက်သွယ်ပြီးပြပွားမယ်ဆိုတာကိုလည်းညီမလေးကပြောပြပေးပါဦးနော်ဟုတ်ကဲ့ညီမတို့စီစဉ်မှာပါဝင်နိုင်မှုအတွက်ရွှေကွဲမေးလေးစာဖြစ်တဲ့ရွှေကွန် 2021@gmail.com နဲ့ဖေဘာဖုန်းနံပါတ်ဖြစ်တဲ့3963956156တို့ကိုဆက်သွယ်ပြီးအင်ဖွင့်နိုင်ပါရဲ့ရှင်။ဒါဆိုလို့ရှိရင်မိဘပြည်သူများအနေနဲ့ကျမတို့ရဲ့ပြည်သူ့တံပြန်ကြားရေးစီစဉ်မှာပါဝင်ပေးကြဖို့ဖိတ်ခေါ်ပါရဲ့ရှင်။